မင်္ဂလာပါဒီဗီဒီယိုက Content Access Point Itakado Sajitai မှာ Content အားလုံးရဲ့အချင်းချုပ်ရှင်းပြမှာဖြစ်ပါတယ်။ရင်းနှွေး Children Story ကြည့်ရအောင်။ရင်းနှွေး Children Story ကရင်းနှွေးငယ်တို့ရဲ့ပညာရေးတိုးတက်ဖွံ့ဖြိုးရေးအတွက်အထောက်အကူပြုပုံပြင်တဲ့ဒင်ထောက်ကူများကိုအင်္ဂလိပ်မြန်မာတိုင်းရင်းသားဘာသာတို့ဖြင့်ရေးသားထားပါတယ်။ကလေးငယ်ပြုစုပျိုးထောင်ရေးနီလာများအယောင်ချေရန်စာအုပ်များပုံပြင်များပါဝင်တဲ့The Story Project ကကလေးများအတွက်အင်္ဂလိပ်မြန်မာတိုင်းရင်းသားဘာသာစကားတို့ဖြင့်ရေးသားထားတဲ့ပုံပြင်များဖြစ်ပါတယ်။ငင်းချမ်းရေးအသူရှင်တွဲနေထိုင်ရေးတန်းတူညီမျှစိတ်သက်နဲ့ပတ်ဝန်းကျင်ထိန်းသိမ်းရေးတို့ပြင်ပြထားပါတယ်။ Nutrition by Learn Project ကမိခင်နဲ့ကလေးအာဟာရပြည့်ဝစေဖို့အရေးကြီးတဲ့ရက်တထောင်ခရီးဟန်ကိုဝင်ဆောင်တဲ့နှုတ်တိုင်းမိခင်များအတွက်ကျမရေးနဲ့ညီညွတ်တဲ့စားတောက်မှုပုံစံမွေကင်းစာမှာစားတဲ့ကလေးများအားကျွေးမွေးခြင်းတို့ကိုမြန်မာအင်္ဂလိပ်နဲ့ပါတာဖြင့်လေ့လာနိုင်တယ်။ဗီဒီယိုနဲ့အာဟာရတန်ဖိုးဆိုင်ရာရုပ်ပုံများတင်ထောက်ကူများအာဟာရအကြောင်းတင်ဒန်းပို့ချတူတင်ဒန်းသားများအတွက်လမ်းညွှန်များပါဝင်တယ်။ရောင်စဉ် Teacher Training Program ကမူလတန်းပြဆရာများအတွက်အထူးကရည်ရွယ်ပြီးရေးသားထားတဲ့ရောင်စဉ်တက်ကြွမှုအခြေပြုဆရာဖြစ်တင်ဒန်းအစီအစဉ်မှာအင်္ဂလိပ်မြန်မာနပါတာဖြင့်မော်ဂျူ၈ခုပါဝင်ပြီးဒီနန်းနီးပြလက်ဆွဲဒီနန်းဒါလက်ဆွဲနှမျိုးပါဝင်တယ်။ဆရာများအခြေခံအားဖြင့်တီတင်းလောက်ဆောင်တင်းတဲ့အချက်များကိုဖော်ပြထားပြီးတင်ကြားမှုတင်ယူမှုနည်းပြဟာများအတန်းစီမံခန့်ခွဲခြင်းတင်ကြားတင်ယူမှုအထောက်အကူပြုပစ္စည်းများစစ်ဆေးအကဲဖြတ်ခြင်းတင်ခန်းစာပြင်ဆင်ခြင်းဆရာအသက်တင်ပညာကျွမ်းကျင်ဖွံ့ဖြိုးတိုးတက်မှုနဲ့ပြန်လည်ဆင်ခြင်တောက်တက်လောက်ဆောင်တက်ခြင်းမိပါရဲ့ရွာနဲ့ပညာရေးလုပ်ငန်းများအတူလှောက်ဆောင်ခြင်းတို့ပါဝင်တယ်။မဟုတ်ဦး education ကြည့်ရအောင်။မဟုတ်ဦး education ကမြန်မာနိုင်ငံအခြေစိုက်ပညာရေးအဖွဲ့အစည်းဖြစ်တဲ့မဟုတ်ဦးပညာရေးမှရေးသားထုတ်ဝေထားတဲ့ပညာရေးနိုင်ငံရေးသိပ္ပံ၊လူမှုရေးသိပ္ပံ၊ကျန်းမာရေးနဲ့အခြားစိတ်ဝင်စားဖွဲ့စားအုပ်များကိုအင်္ဂလိပ်မြန်မာနှစ်ပါတာဖြင့်လေ့လာနိုင်တယ်။ဆရာဦးအောင်တင်းဆရာဦးအောင်တင်းရဲ့အမွေစာအုပ်နဲ့စာပေဟောပြောပွဲဗီဒီယိုနဲ့အတန်းဖိုင်များပါဝင်တယ်။မြန်မာ Knowledge Society ပို့မြန်မာ Knowledge Society မှာထုတ်ဝေထားတဲ့သမိုင်းနိုင်ငံရေးနဲ့လူမှုရေးသိပ္ပံဆိုင်ရာဒူတာရာဒါဆောင်ပါများစာအုပ်များပါဝင်တယ်။ခန့်အကယ်ဒမီကြည့်ရအောင်။ခန့်အကယ်ဒမီကမြန်မာစာတမ်းထုတ်ဗီဒီယိုတင်ခန်းစာများဟန်အခြေခံမှအစမြင့်အထိတင်ချတင်ခန်းစာများကွန်ပျူတာတမိုင်းနဲ့သိပ္ပံပါရရက်များကိုတင်ကြပေးထားပြီးနားလည်လွယ်တဲ့မြန်မာစာတမ်းထုတ်ဗီဒီယိုများပါဝင်တဲ့ Pusco Education Resources ကအတော်ဆုံးဆရာများရဲ့တင်ကြားမှုအတန်ဖိုင်ကိုတက်ဝင်လှုပ်ရှားတဲ့ဗီဒီယိုများ Animation များဖြင့်အသက်တွင်းထားတဲ့အရေးတွင်းမြင့်တင်ချတဲ့သိပ္ပံဆိုင်ရာတင်ခန်းစာများဖြစ်ပါတယ် British Council English Language Material ကBritish Council မှာအင်္ဂလိပ်စာတင်ခန်းစာများကိုဗီဒီယိုနဲ့ PDF ဖိုင်စာအောက်ထည့်တွင်ထားတဲ့အတွက်အဆင်ပြေတဲ့နည်းလမ်းဖြင့်လေ့လာနိုင်ပါတယ်။ University of Manchester Manchester တက္ကသိုလ်မှပြုစုထားတဲ့ Open Online Course များဖြစ်ပြီးတက္ကသိုလ်အဆင့်တင်ခန်းစာများဖြစ်တဲ့လက်တွေ့တက်ခွဲစမ်းသပ်နေပုံများပါဝင်တဲ့ Physical Chemistry, Population Health နဲ့ Water Supply and Sanitation Policy များကို6ပတ်စာတင်ကြားထားပါတယ်။ဗီဒီယိုဖိုင်များ quick များအဖြေများလည်းပါဝင်တယ်။ Wikipedia မြန်မာ language ကမြန်မာဘာသာဖြင့်ရှာဖွေလေ့လာနိုင်ပါတယ်။အကြောင်းအရာပေါင်း 4,000 ကျော်မြန်မာဘာသာဖြင့်ဖတ်ရှုနိုင်ပါတယ်။ Visionary မြန်မာ Visionary ဟန်ဘာသာစကားမျိုးစုံရဲ့အသိပ္ပယ်ကိုမြန်မာစာဖြင့်ဖော်ပြထားတဲ့အများပူပေါင်းပါဝင်ပြုစုပြောထောင်ထားတဲ့လုပ်ငန်းတစ်ခုဖြစ်ပါတယ်။ WikipediaWikipedia ဟာကပတ်အကြီးဆုံးဆွဲဆောင်ချမ်းဖြစ်ပါတယ်။အတုံးပြုတ်သူများအတွက်ဖန်တီးလုပ်လဲရတယ်၊ပြုတ်ပြင်လဲရတယ်၊တက်ဖြတ်လဲရပါတယ်။ဒီ Wikipedia ဟာအင်္ဂလိပ်ဘာသာရေးထားပြီးတရုတ်ဖော်ပုံများနဲ့စောင်းပါး9တန်းကျော်ရှိပါတယ်။ Wikipedia for School ကစောင်းပါး 6,000 ပါဝင်ပြီးစကလုံး 26 တန်းနဲ့ရုပ်ပုံ 9,000 ပါဝင်တယ်။ကျောင်းသူကျောင်းသားများကကျောင်းတင်ခန်းစာများအထောက်အကူပြုရန်အတွက် offline တွင်အသုံးပြုနိုင်ပါတယ်။ Fantastic Phony for Adapt ကတင်ခန်းစာ140ကျော်နဲ့ဗီဒီယို300နီးပါးပါဝင်တယ်။ကျောင်းသူကျောင်းသားများစာတတ်မြောက်ရန်အတွက်အထောက်အကူပြုပါတယ်။
Fantastic Phonics ကကျောင်းသူကျောင်းသားများအတွက်ဗီဒီယိုပုံပြင်ပေါင်း60ဟပ်ပါဝင်ပြီးအင်္ဂလိပ်စာအတန်နဲ့အတန်ထားလေးကျင့်ရန်အတွက်စီစဉ်ပေးထားတယ်။ Interactive World Map ကကပ္ပမေပုံဖြစ်ပါတယ်။ကိုတိချင်းရှာချင်းတဲ့မြို့နာမည်ကိုရေးပြီးရှာကြည့်လို့ရပါတယ်။ဒီအကွက် Suspense City Name မှာမြို့နာမည်ကိုရေးပြီးရှာမယ်။ဥပမာဘန်ကောက်ကိုရှာကြည့်လိုက်မယ်။ဘန်ကောက်ကဒီနားမှာရှိပါတယ်။စီလာအကယ်ဒမီကလူတိုင်းအတွက်အခမဲ့ online ဒေတာများဖြစ်ပါတယ်။ပါရရက်တွေကတမိုင်းဇီဝပေဒဇီးပွားရေးစီမံခန့်ခွဲမှုနဲ့ဓာတုပေဒပါရတွေပါဝင်တယ်။ College Credit Course ကပါရရက်အမျိုးမျိုးဖြင့် College Credit များကိုရရှိအောင်ကူညီနိုင်ပါတယ်။ဒီတည်ခန်းစာများကမတူညီတဲ့ပညာရေးအရင်အမြင့်အမျိုးမျိုးမှစုဆောင်းပြီး World Possible အဖွဲ့ကအချက်လက်များကိုပြန်လည်စုဆောင်းပေးထားပါတယ်။College Credit များကို CLE Visa မိပွဲမှာတက်စင်ပေးပါတယ်။ College ပုတ်အဖွဲ့ရဲ့ College အဆင့်စာမိပွဲအစီအစဉ် CLEP နှစ်ပေါင်း40ကျော်အတွင်းယုံကြည်စိတ်ချရဆုံး Credit စာမိပွဲ Program ဖြစ်ပါတယ်။ College နဲ့တက္ကသိုလ်ပေါင်း 2,900 ကလက်ခံပြီးစာမိပွဲစစ်ဆေးမှုစင်တာပေါင်း 1,800 ကျော်ကလက်ခံထားပါတယ်။ Boundless Textbook ကစကလုံးအတုံးအနှုံးနဲ့အသိပဲကျယ်ပြန့်တဲ့စာအုပ်ပါရရဲ့မျိုးစုံစုဆောင်းထားပါတယ်။Knowledge ကပြည့်စုံပြီးကျယ်ပြန့်တဲ့ဒီညွန်းညွန်းတန်းတွေဖြစ်ပါတယ်။ဘာတွေပါဝင်လဲဆိုတော့ဆရာလမ်းညွှန်များ၊ကျောင်းသူကျောင်းသားဖတ်ဖို့စာအုပ်များ၊လှုပ်ရှားမှုစာအုပ်များ၊အနုပညာ၊ဘာသာစကားနဲ့ဓမ္မိုင်းပထဝီအကြောင်းတွေလည်းပါဝင်ပါတယ်။ CK Tra Textbook ကအရေးတွင်းမြင့်မားတဲ့ကျောင်းစာအုပ်များဖြစ်ပါတယ်။ဘာသာရပ်တွေကတော့ဒင်းချာ၊သိပ်ပန်း၊ EngineerIT နဲ့ SAT တွေပါဝင်တယ်။ WASI အကြောင်းကြည့်ရအောင်ဒီတင်ခန်းစာကအာဖရိကအနောက်ပိုင်းရဲ့အကြီးတန်းစာမိပွဲတွေဝင်လေ့လာနိုင်ပါတယ်။ PDF file နဲ့ Microsoft file တွေပါဝင်တယ်။ Tanzania exam ကြည့်ရအောင် Tanzania Council မှယူပြီးအစမ်းလေးကျင့်ချင်းနဲ့ပြင်ဆင်ချင်းအတွက်အသုံးဝင်ပါတယ်။ဘာသာရပ်များကတော့ဓာတုပေဒ၊ယူပပေဒ၊ဇီဝပေဒ၊ Engineer ၊သမိုင်း၊ပထဝီနဲ့စီးပွားရေးဘာသာရပ်တို့ပါဝင်တယ်။Open Text Textbook က opentext.org website ကနေတဆင့်စာအုပ်များကိုရွေးယူပြီးဖော်ပြထားပါတယ်။ Sela Academy Textbook ကလည်းစာအုပ်ပေါင်း100ကျော်နဲ့ခေါင်းစဉ်အမျိုးမျိုးပါဝင်ပြီးကျောင်းသူကျောင်းသားတွေ College Credit ရအောင်အထောက်အကူပြုပါတယ်။ Oregon Youth Authority က College ပညာရေးအဆင့်ဖြစ်ပါတယ်။အကြောင်းအရာများ6ခုက study.com မှာယူထားပါတယ်။ဒီခန်းစာတစ်ခုကိုမေခွန်ကခုပါဝင်တယ်။ဆရာဝူလာကတင်ချာယူပပေဒစာအုပ်များနဲ့ဆရာလမ်းညွှန်စာအုပ်များပါဝင်တယ်။ GCF learnfree.org ကြည့်ရအောင်။ယာနဲ့ချီပြီးအရေးအတွေ့မြင့်တဲ့စောင်းပါများဗီဒီယိုများပါဝင်တယ်။ Goodwill Community Foundation မှာထုတ်လုပ်ထားတဲ့ဤပညာအလုတ်အကင်တင်ဒန်းစာဖတ်ကျွမ်းကျင်ခြင်းနဲ့တင်ချာစွမ်းရည်များကိုအတိအကျထားပါတယ်။တင်စိတ်ဝင်စားတဲ့အကြောင်းအရာများကိုလေ့လာနိုင်ပါတယ်။